တမမဂီတတတန်ဆို35နှစ်လောက်ရှိသွားကျွန်တော်ကြိုက်တာတော့ဒီဟိုအရွယ်သုံးပါဆိုလို့ကျွန်တော်ချစ်ချင်းကိုမခွဲပါနဲ့လည်းကြိုက်တယ်အဲ့ချင်းနေကြိုက်တယ်မတ်ခိုင်ဆိုတာတော်တော်ကောင်းပါတယ်သူကကိုညီထုတ်က acid လိုမျိုးဆိုတော့ကျွန်တော်ကြိုက်တယ်ဘာလို့ကြိုက်လဲဆိုတော့သူကဟိုစလားတွေရှိပြီးအတန်းရှင်အမြင့်ကြီးနေဆွဲတယ်ဗျအဲ့တော့ရေးကတော်တော်ခက်တယ်ဗျတော်တော်ခက်တယ်ဗျကျွန်တော်စိတ်ထဲမှာပြောတာလည်းခက်တယ်ကျွန်တော်တတ်တမမဂီတတတန်ကို35နှစ်လောက်ရှိသွားတယ်တင်းစီကတော့အများဆုံးအမြင့်ဆိုချင်ပြီးဖြစ်လာကြတာဗျဒါပေမဲ့ကျွန်တော်အခုဟိုဒီလိုတခြင်းကြည့်ဆရာတင်တန်းနေပါဒီမှာကျွန်တော်တခါနီးပြပါတော့ကျွန်တော်တို့ဆရာလုတ်ခဲ့ရတယ်ဆိုတော့လုတ်ခဲ့တာအတွေ့အကြုံရတခြင်းဆူတော်ဖြစ်ကျင်တဲ့လူကအများကြီးတထောင်မှာတကယ်ရေးကျင်တဲ့လူတော့တယောက်နှစ်ယောက်ပဲရှိပါတယ်ဒါမဲ့ရှားပါတဲ့အမှုပညာပါပဲ तू က तू အနွန်တာတဲ့ခံရဒါမဲ့သူ့ရဲ့တက်တန်းကလည်းကျွန်တော်အခုလုတ်နေသလိုပဲလေကျွန်တော်35နှစ်ရှိပြီကျွန်တော်အလုတ်လုတ်နေရပါတယ်ပြိတ္တနဲ့လည်းအဆက်အတည့်တယ်ဟိုဦးနောက်ကိုလည်းသဘောကျပြစ်ချိုက်တဲ့ခြင်းလေးဆိုရင်ဦးနောက်ကိုလည်းနှစ်ပုတ်သုံးပုတ်လောက်လည်းလေးဆက်ထုတ်ပြပါโอเคကျွန်တော်အဲ့ဒါလေးတော့စဉ်းစားတော့စဉ်းစားကျွန်တော်ဟွာဒီကြက်တယ်ဗျကျွန်တော်ကြိုက်တာတော့ဒီဟိုအရွယ်သုံးပါဆိုလို့ကျွန်တော်ချစ်ချင်းကိုမခွဲပါနဲ့လည်းကြိုက်တယ်အဲ့ချင်းနေကြိုက်တယ်မတ်ခိုင်ဆိုတာတော်တော်ကောင်းပါတယ်သူကအဲ့ဒါကြိုက်တယ်နောက်ကကိုညီထုတ်က acid လိုမျိုးဆိုတော့ကျွန်တော်ကြိုက်တယ်ဗျဘာလို့ကြိုက်တယ်သူကဟိုစလားတွေရှိပြီးအတန်းရှင်အမြင့်ကြီးနေဆွဲတယ်ဗျဆွဲတယ်ကော့တွေပြောင်းသွားပြီးမြန်တန်ရှင်ကပြီးဆောက်တဲ့လူကသူသူ room note ကိုတခုတော့တွားနေကမှာကောဘားတွေအကျဲကြီးထားရတယ်အဲ့တော့ကရေးတာတော်တော်ခက်တယ်ဗျတော်တော်ခက်တယ်ဗျကျွန်တော်စိတ်ထဲမှာပြောတာခက်တယ်ဒါပေမဲ့ဒီတချင်းလေးကသူဆရာလေးလက်ထဲကြတော့သူတို့ကအောင်မြင်မြင်ဒါဟိုဆိုသွားတော့ဆိုတော့ဒီတက်တာပါတော့လေကိုကောင်းသွားတော့သူတို့ကြောင့်လည်းကောင်းသွားတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ရေးရတာခက်တယ်ဗျ acid လို့အမှုဒါကျွန်တော်ကြိုက်တဲ့အပုပ်တွေမှာဟိုအဲ့ဒါဆိုတော့ဟို on cue နဲ့ဒီ copy နဲ့ကြတော့ဘယ်လောက်ဘယ်အားပေးရတဲ့တော့ရားတယ်ရန်ကုန်ကအုံကျွတ်များပါတယ်အုံကျွတ်များပါတယ်ဒီလိုဗျာတီးစရာလှုပ်လာပြီဆိုတော့သူကပထမဆုံးရေးချင်တာကိုဘကိုလှုပ်ချင်တဲ့အမှုပြောင်းလှုပ်ချင်တာဒီအတန်လေးတို့စူကြည့်တယ်အော်စူကြည့်မကောင်းသေးကိုဘမကောင်းကောင်းတာလို့သူကအဲ့ဒါမှအရာလာတွေ့တာတကယ်တော့ကိုရေးတဲ့ရောအတီးပိုင်းကတုံးချချင်မှတုံးချတာပါသူတို့စိတ်တိုင်းကြပြန်လှုပ်တာပါသူတို့လည်းအဲ့လိုစိတ်ကူးရင်ပြီးခင်ကြအဲ့ဒါကိုကျွန်တော်ကပြောတာအဲ creation လှုပ်တာကိုပြောတာအဲ့တော့ music god တွေကဘလို့လဲ first year ဘလို့ရေးတယ်အထူးဘလူးတီးဆောက်တယ်ဆိုတော့အဲ့လိုစိတ်မှန်းနဲ့လုပ်ပြီးတော့ကျွန်တော်အုံကျူရေးတာဟိုကကြောင့်ကော်ပီတီကရော့ညီလေးဒါလေးရေးလိုက်ဆိုဟုတ်ကဲ့ဗန်နီပြီးမှပြောလိုက်ရေးလိုက်ရအဲ့ဒါတော့သူရတာပေါ့နော်ဟုတ်ပါဘူးသူကအုံကျူလာတော့သူကတော့ငွေရတယ်ဟိုကတော့ဖန်တီးရတာအရာကရှိတယ်ဆိုတော့ဒီမိုဘိုင်းကနေပတ်သက်ပြီးဒီဦးနော်သချင်းနေတဲ့ပတ်သက်ပြီးဘယ်လိုမျိုးလုပ်ခါတာရှိတယ်ဆက်ဖို့ပြင်ထားတာဘာလို့မျိုးရှိတာဘယ်လိုမျိုးလုပ်ခါတာရှိပါတယ်ဟိုအခုဆိုလို့ရှိရင်တော့တမီးလေးရဲ့မင်းရှိတဲ့ကဘာမင်းရှိတဲ့ကဘာဆိုလို့ရှိရင်ကျွန်တော်ဒီ aggregator နဲ့ကျွန်တော်မှတ်ပုံသွားတင်ရတင်တဲ့ခါမှာတင်တဲ့ခါမှာကျွန်တော်ရေးတဲ့ဒါလက်ရမူလလက်ရရှင်အနေနဲ့ကျွန်တော်ကဒါ sound writer နဲ့တင်ရတယ်ပိတ်ရတော့သူကဟိုကနေထားပေါ့တေးသန္တာကသူပိုင်ဆိုင်မှုတော့သူက publishing right ကတော့သူရမှာပေါ့နော်သူကရမှာတမီးက singer အနေနဲ့ရမှာဒါပေမဲ့ singer ကအဲ့ထက်မှပါခြင်းမှပါမှာဒါ sound writer ရမှာ 25% ရမှာသူလာတဲ့ဝင်ငွေပေါ်မှာကြည့်ပြီးလက်ရမှာပေါ့နော်ဟုတ်တခြားအချင်းတွေကိုအဲ့လိုမျိုးအကုန်လုံးမှတ်ပုံတင်ပြီးသွားပြီလားမပုန်တရားမပုန်နေနေဆိုတော့ဒီလိုမပုန်နေနေဒီ YouTube စနစ်မှာမပုန်နေနေတာပုံစံတစ်မျိုးပဲဟိုကျွန်တော်တို့ဒီဂီတာစီးအောင်မှာကျွန်တော်အခုထွက်ခဲ့တဲ့တခြင်းတွေအားလုံးကတော့ဟိုမှာထားပါတော့အတေသာမောဘယ်တခြင်းထားပါချစ်သူမောင်ဆိုခဲ့တော့အဲ့ဘယ်ခြင်းအဲသူထွက်ခဲ့တဲ့ဟိုမှာသူထွက်ခဲ့တဲ့ကာလနှစ်လိုက်မှာတော့ဂီတာစီးအောင်မှာသူတို့ကမှတ်တမ်းတင်ထားတဲ့ဥစ္စာတွေရှိတယ်အဲ့ဒါမပုန်နေမှာပဲဒါ YouTube ခစ်ကြတော့သူကတစ်ခုချင်းကိုပြန်ပြီးတော့ပြန်ပုံစံတစ်မျိုးနဲ့မပုန်နေရမလို့လို့ရှိရင်တော့7 minutes 5 minutes ဆိုတော့ခိုးတဲ့လူလက်ထက်ပါပါသူတို့ကကျွန်တော်တို့ကတတ်တယ်ဗျာကျွန်တော်တို့ကဖန်တီးချင်တာကျွန်တော်တို့အဲ့တော့နားမလဲမလဲတော့သူတို့လည်းကျွန်တော်နားမလဲမိမှကျွန်တော်တို့ညီငယ်တွေကတော့နားလဲကောင်းနားလဲမိတယ်အဲ့တော့မင်းတို့တန်ဖို့ဒီအဲ့ဒါဖြစ်တယ်အဲ့တော့မင်းတို့ဒီမှတ်ပုံတင်ပါအဲ့တော့မှတ်ပုံတင်တော့မှသူဒီမှာပြလဲမင်းမတဲ့ပတ်စံရောက်မှာပဲဒါပါတော့ register ရေးကြည့်တော့အဲ့ဒီကမ္ဘာစနစ်ကတော့အဲ့လိုပေါ့အဲ့ဒါလေးတွေကိုကျွန်တော်ဂွန်းဆက်လွတ်ခဲ့တဲ့ကာလာတစ်ခုရှိခဲ့တာဘူးကျွန်တော်မသိအောင်မသိတာအဲ့တော့အနေနဲ့ခုပိတ်နေတဲ့ဒါပြိဿတ်ကိုတခြားဖြစ်ဆက်ပြီးတော့ပြောချင်တာလေးရှင်းလဲပြောပြရအောင်ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါဟိုတချင်းရဲ့ trend တွေကတော့ပြောင်းသွားတယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ငယ်စဉ်ကရေးကြတယ်အဲဘာနေလောက်ကြတယ်လောက်ကြတယ်ကဆိုရတယ်အဲ့တော့ပြိဿတ်တွေခံစားကြတယ်အော်ကြဟေ့ကြပြီးတော့ပျော်ရှင်ကြတယ်ဗောနော်ဒီလိုခက်ကနေတဖြည်းဖြည်းယူသွားတယ်ကျွန်တော်တို့က YouTube ပေါ်မှာရတာခံပြီးကြည့်ကြတယ် TikTok ပေါ်မှာကြည့်ကြတယ်
Tito Samdo Salari ne Yija San Sujare. Tava Chichin Boyle Solution ne Tava Deke U Mita Boyle Kongoni Tula through Sexy Sony, the General Mia Tula. Tudore, General Lone Yari Alu Pubon Soyabame, to General Yuanetin Dori Ham Music, General Lubame, to General Pujin and the Board, Music Training or Piauni. Piauni de Kama, Chenoria. Chenoria Pandimura Adare, Tabet Technic Bansayama, Chano Anegon Anevalim, Chenora, Nagama, Chano Kananina, Lupina, the Tente Kelly, Johnny Lima, Ninga, General Mione, Chenora Pian Akojima, Chenot the Chini, Palu Yare, UW, Dilu Yar, Dilu, Dilu Dajama, I do Chini Bora Lucian, General Suniba, General Pandimia, Dura, and Nibin and Lubi, General Kabaitu, sent a cut touch him, General, no, Ara Lidio Piojima.